Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Bot Reaction Channel ညီကျူစလိုက်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော်ရဲ့ Channel ထဲကိုရောက်ရှိလာသူရောက်စီတိုင်းဆက်ဆက်ရအစီအပြေကြပါစေလူရင်းစာနာတွေပြည့်ဝကြပါစေပေါ့နော်ဒီစစ်ပေးဒုက္ခနဲ့ကင်းဝေးကြပါစေလို့ကျွန်တော်အရေးဆုံးဆုတောင်းပေးလိုက်ပါတယ်နော်ဟုတ်ကဲ့ဒီနေ့ဒီ9ရက်9လ2024မနက်ပိုင်းပေါ့နော်တင်ဆက်မဲ့သတင်းတွေကတော့ပေါ့နော်ဒီ Quick Sea Quick Door ရဲ့ဗီဒီယိုနောက်ဆုံးမှကြည့်ရမှာဖြစ်ပြီးတော့အရှိမကျွန်တော်တို့သတင်းလေးတွေတွားပြီးတော့ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့မနေ့ညဘာသတင်းတက်လာလဲဆိုတော့တစ်ချက်လောက်ကြည့်လာနော်တကိုင်းတိုင်းဒေသကြီးပလဲမြို့တော်လန်ရေးတပ်တွေဝင်ရောက်စီးနင်းတိုက်ခိုက်ကမြို့အားနေတဝက်ထိန်းချုပ်ခဲ့တယ်လို့သိရပါတယ်။ဇွန်လ9ရက်နေ့နနက်6နာရီကစတင်ကပလဲမြို့ပေါ်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆဲထားတဲ့မြို့မှရဲစခန်းနဲ့ထွေအုပ်ရုံးတွေကိုတပြိုင်နက်တည်းဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ရာ3နာရီခန့်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDF ထံကသိရပါတယ်။ပလဲမြို့ကိုတော်လန်ရေးတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်နေချိန်မှာမြို့မရဲစခန်းနဲ့ထွေအုပ်ရုံးကစစ်သားနဲ့ရဲတွေဟာစခန်းအတွင်းမှာသာပေါအောင်နေကြပြီးအပြင်ကိုထွက်မလာရဲကြဘူးလို့လည်းသိရပါဗျ။တယ်နော်။အဲ့ဒီစီနင်းတိုက်ခိုက်မှုအတွင်းစစ်တပ်လက်အောက်ခံပြည်သူ့စစ်အဖွဲ့ဝင်အမျိုးသမီး2ဦးကိုအရှင်ဖမ်းမိခဲ့ပြီးနောက်ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံကိုလွှဲပြောင်းပေးလိုက်တယ်လို့လည်းသိရပါဗျ။တိုက်ခိုက်မှုအတင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလည်းအထူးအကင်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ခိုက်မှုကိုဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDF ပြည်သူ့လူမျိုးရေးတပ်မတော် PLA ရဲ့အနောက်မြောက်စစ်ဒေသအမှတ် 815 တပ်ဖွဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားဒီမိုကရက်တစ်တပ်ဦး ABSDF Colon 3တပ်ရင်း 14 ချင်းတွင်းဒေသတောင်းနဲ့နယ်စည်းမခြားပျောက်ကြားတပ်ဖွဲ့နဲ့ရရွာတော်လန်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းဆင်နွှဲခဲ့ရလဲဖြစ်ပါတယ်။ဒုတိယသတင်းတပုတ်အနေနဲ့လာရှိုးမြို့နယ်ရှိစစ်ကောင်စီချင်းမြန်တရင်ခမာယ900ကိုကန့်တပ်ဖွဲ့ MNDAA ပူးပေါင်းတပ်ဖွဲ့ကသိမ်းပိုက်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်ရှိစစ်ကောင်စီတရင်ချင်းမြန်တရင်ခမာယ900ကိုကိုကန့်တပ်မတော် MNDAA ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ကြောင်းစည်ရည်တရင်အရင်မြစ်တွေကဆိုပါတယ်။ဒါအပြင်ဇူလိုင်လ10ရက်နေ့နနက်ပိုင်းမှာလဲလာရှိုးမျိုးကအရာရှိနဲ့အရာရှိကတော်တွေကိုရဟတ်ရင်နဲ့လာကဲထုတ်နေချိန်မှာ MNDAA ကတုံးနဲ့ဘုံချတိုက်ခိုက်ခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေထိခိုက်သေးဆုံးမှုတွေရှိတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကကိုကန့်တပ်မတော် MNDAA ပူးပေါင်းတပ်ဖွဲ့ဝင်တွေကစစ်ကောင်စီတပ်များကိုစတင်ထိုးစစ်ဆင်လျက်ရှိရာလာရှိုးနတ်ပေါင်အခြေဆိုင်ခလာယာ293တရင်ကိုဇွန်လ9ရက်နေ့ညပိုင်းမှာတိမ့်ပိုက်ခဲ့ပြီးနောက်ခမာယာ900ကိုလည်းဇွန်လ9ရက်နေ့မှာထပ်မံတိမ့်ပိုက်ရရှိခဲ့ခြင်းဖြစ်ပါတယ်။ယနေ့နေ့လယ်ပိုင်းတွင်စစ်ကောင်စီဝါဒဖြန့် Telegram Channel များတွင်တော့ခမာယာ900ကိုပြန်လည်တိမ့်ပိုက်ထားကြောင်းသတင်းတွေကိုစက်တိုက်ဖြန့်ဝေလျက်ရှိပါတယ်။ဇွန်လ9ညပိုင်းမှာစတင်ကယနေ့အထိစစ်ကောင်စီကရက်ကွက် 900တို့ကိုလေရင်နဲ့ပုံကျဲခြင်းတွေကိုစက်တိုက်ပြုတ်လုံနေတယ်လို့ဒေတာခံတွေကဆိုပါတယ်။လာရှိုးမြို့တိုက်ပွဲတွေစတင်ချိန်မှာယနေ့ဇွန်လ9ရက်ထိ9ရက်အတွင်းဒေတာခံပြည်သူ15ဦးထက်မနည်းသေဆုံးကဒေတာခံထောင်ပေါင်းများစွာလည်းထွက်ပြေးသိမ်းရှောင်နေကြရပါတယ်။တတိယသတင်းတပုတ်အနေနဲ့မိုးကုန်းမြို့မှာဓာတ်ဆီတကလန်ချက်6000အထိမြင့်တက်နေပြီးခြေသုံးစီလည်းပြက်လက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းဒေသကြီးပြည်ဦးလင်ခရိုင်မိုးကုံမြို့နယ်မှာဓာတ်ဆီတကလန်ကိုကျပ်6000အထိဈေးမြင့်တက်နေပြီးစားသုံးစီတွေလည်းပြက်လက်နေတယ်လို့စစ်ဆောင်ဒေသခံတွေထံကစုံစမ်းသိရပါဗျ။ကဲဒါလေးကတော့ဒီမနက်မှတက်လာတဲ့သတင်းလေးဖြစ်ပါတယ်နော်။ဟုတ်ပြီနောက်တဲ့သတင်းတစ်ပုတ်ထပ်ကြည့်လာအောင်နော်။လာရှိုးမြို့ချင်းမြန်တရင်900ကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲတွေပြင်းထန်နေတာကြောင့်မြို့ပေါ်ကဒေသခံတွေကနေရစွန့်ခွာနေကြပါတယ်။လာရှိုးမြို့အထက်ကနေမဟန်ခဲရတိကားတွေထောင်ချီတန်းစီနေရတာကြောင့်15မိုင်လောက်ထိကားတန်းရှည်ကြီးဖြစ်နေတယ်လို့သိရတာပါအခုကလာရှိုးမန္တလေးလမ်းပေါ်ကမဟန်ခဲတလန်းတဲ့ကိုသာမြို့ပြင်ထွက်လို့ရပြီအဲ့ဒီခိတ်ကိုအချိန်နဲ့ပေါ်မူတည်ပြီးအချိန်နဲ့ဖွင့်ပေးတာနဲ့ဖိတ်ထားတာတွေကိုစက်ကောင်စီဘက်ကလှုံ့ဆော်နေတယ်လို့သိရပါတယ်ရှင်ကဲနော်လာရှိုးမြို့အခြေအနေလည်းတိတ်မကောင်းတော့ဘူးနော်အဲ့တော့ဒီရက်ပိုင်းအတွင်းမှာတော့မြို့ထဲဒီအစ်စ်ဖြစ်နိုင်တဲ့အခြေအနေမှာရှိပါတယ်နော်ဒီတွေရတော့လောလောဆယ်ရှောင်ပြီပေါ့နော်ဟုတ်ပြီနောက်ဆုံးမှာတော့ကျွန်တော်တို့ Quick Sea Quick Door အစီအစဉ်မှာတင်ဆက်ထားတယ်ပေါ့နော်ဘောမတွေရဲ့ပွဲပေါ့နော်အဓိကဒိန်းတောင်ဆော်ထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့တခြားဘောမတွေလည်းပါတယ်ပေါ့နော်ဘယ်လိုမျိုးဆော်ထားလဲဆိုတော့တစ်ချက်တော့ကြည့်လာအောင်နော်တို့မြန်မာနိုင်ငံဟာတာပညာရှင်များအစည်းအုံပေါ်ကနေပြီးတော့14ချိန်မြောက်ဆက်ကြီးကတော့ဝဲနေဟာတာပညာထူးချုံစုပေးပွဲအခမ်းအနားကြီးပေါ့ကျွန်တော်ရွယ်ခဲ့တာလေကြားရတာဒီလက်ထက်မှာအောင်မြင်ခဲ့
အဘယ်လိုလဲဆိုတော့ကျွန်တော်လူရှင်တော်တွေကမျက်ရည်ကြားအားမှာအကယ်ဒမီရကြတာကိုတကယ်ရည်ရပြီးတော့အကယ်ဒမီရလို့အများကြီးရှိတယ်။ဒီတဲ့အနုပညာရှင်တွေအများကြီးဖိတ်ထားတဲ့အတွက်ကျွန်တော်ဒီပွဲကြီးကိုအရန်ဝမ်းသာစွာနဲ့မျှော်လင့်နေတာပါကျွန်တော်လိုက်ကြတော့တယ်မလို့လဲကျွန်တော်တက်ငယ်တဲ့လူတွေလိုက်ကြတာဟုတ်လဲဆိုတော့ဒါကျွန်တော်ကိုတုံတုံမေတ္တာစိတ်နဲ့မလာတော့ဘူးသူတို့ခင်ဗျာသူတို့ကာကနဲ့သူတို့စီဖို့နဲ့သူတို့လာကြတာဟိုအခန်းလေးပဲစီစဉ်ရတာလေအဲ့တော့အခန်းလေးစီစဉ်မယ်တချို့ဆိုရင်သူ့အခန်းနဲ့သူပေါ့နော်တချို့ဆိုရင်သူ့ဘက်သူခန်းလာရလဲရှိတာအဲ့တော့ကျွန်တော်ဝင်းရံမေးတာကကျွန်တော်တသက်လုံးမမေ့ပါဘူးဖိတ်စာတွေဖိတ်ထားတယ်ဒါပေမဲ့အလုံးဝင်တွေရောက်မလာပဲအရန်မှန်လာခဲ့တယ်ဒီမှာပြေခဲ့မပူပါဘူးကျွန်တော်မြန်မာမတ်စွာတာကကျွန်တော်သိန်းတရာလုပ်ပေးတာလေကျွန်တော်တွေလည်းကျွန်တော်အဆင်ပြေအောင်လုပ်သွားမှာပါကျွန်တော်ကလည်းသိန်းတရာလုပ်ပါတယ်ပြီးတော့နောက်တစ်ခါကျွန်တော်စူးစမ်းရတာလည်းအများကြီးရှိပါတယ်ပြီးတော့နောက်တစ်ခုကမပူပါဘူးလုံးဝကျွန်တော်စိုက်ပြီးတော့ထပ်လုပ်ပါမယ်လူရှင်တော်ဆိုရင်လူရှင်တော်ဘောတစ္ဆာရှိပါလားကျွန်တော်တို့ကမားများလို့အမှန်ထင်ဝိုင်းရင်ဒါကြီးကတိုက်ပြီးတော့ရမ်းနေတာလေပေါ့နော်ကျွန်တော်သုံးဆုံးနေတဲ့စကားလုံးလေးတစ်ခုရှိပါတယ်ကျွန်တော်အမားများသွားရင်တဲ့အမှန်ဖြစ်သွားတယ်တဲ့အမှန်နည်းသွားရင်အမားဖြစ်သွားတယ်တဲ့ဟုတ်တော့ပါလားဒါကတော့ကျွန်တော်တို့ဟိုနိယာမတရားတစ်ခုပေါ့နော်အဲ့ဒီနိယာမကိုစစ်ကောင်းဆောင်နေတာတအားတဘောကြတာဘာလို့သူတို့ကအဲ့ဒီနိယာမတိုင်းပဲလုပ်တာလေအမှန်တော့သူတို့ကကျင့်သုံးလာတဲ့ဟာကတော်တော်ကိုဟိုကျွန်တော်ထင်တယ်သူတို့စနစ်တကျကိုလှုပ်လာအာလှုပ်သေချာအောင်လှုပ်လာတာဗယံမထာလှုပ်တာမဟုတ်အခုဇွန်မဲလုံးပောက်ကရီတက်လိမ့်နေရဆိုတာကဗယံမထာတက်ပြောတာမဟုတ်သူတို့ရဲ့အဲ့ဒါဤစနစ်တစ်ခုပဲတင်းတန်းကိုတခါလေးပြီးတခါတည်းကိုအဲ့လိုမျိုးလိမ့်အဲ့လိုပြောင်းလိမ့်ပြောင်းစားကိုတီးတန်းလှုပ်တာဘာဖြစ်လို့လဲအမှားများလာရင်နောက်ပြည်သူတွေကနားရင်လာနားရင်လာရင်ဒီစကလုံးတွေကိုဆွဲလာရင်ဒါတွေအမှန်ထင်ပါအမှန်လို့ထင်ပါအဲ့တော့ဒါကကြောက်ဖို့ကောင်းပါတယ်တိုင်းပြည်သူတွေတော်တော်ကြောက်ဖို့ကောင်းတယ်အခုကျွန်တော်တို့ဒီနေ့ပြောချင်တဲ့ဟိုအဓိကအကြောင်းအရာတော့ဗျာကျွန်တော်ရုပ်ရှင်နဲ့ဗီဒီယိုတရုတ်ဆောင်မြင့်မြတ်ခင်းလိုင်းဒိန်းတောင်ထူးခန့်ကျော်နဲ့ဟာတာတရုတ်ဆောင်တွေကိုစစ်ကောင်စီကလူမှုထူးညွန်စုနဲ့ဂုဏ်ပြုမှတ်တမ်းတွေပေးအပ်ခဲ့တယ်လို့ပြန်ကြားရေးဝန်ကြီးဌာနကဇူလိုင်လ10ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီပြန်ကြားရေးဒုဝန်ကြီးဗိုလ်ချုပ်ဇော်မင်းတို့ကရုပ်ရှင်တရုတ်ဆောင်မြင့်မြတ်နဲ့ခင်းလိုင်းတို့ကိုဟာတာပညာထူးညွန်စုထူးခန့်ကျော်ကိုပရိဒတ်ထူးညွန်စုဂုဏ်ပြုလွှာနဲ့ဒိန်းတောင်ကိုဂုဏ်ပြုအမတ်တရပစ္စည်းပေးအပ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားဆိုတဲ့တင်းလေးပဲဖြစ်တယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာကပါဝင်ဖြစ်နေလဲဆိုတော့နေပြည်တော်ကြီးတည်ခဲ့တယ်အဝေးပြေးလမ်းမကြီးတည်ခဲ့တယ်မင်းတို့စစ်တပ်ကိုအာမပင်အဲ့လမ်းမရှောင်နဲ့ဟိုရက်ကဘာဟိုဟိုစစ်တပ်ဘောမှကြောင်မျိုးမင်းလားပါလေကြောက်ဆိုးကြောက်ဆိုးကြောက်ဆိုးဦးလားဘယ်ကြောက်ဆိုးဦးမှာကိုကြောက်ဆိုးဦးကြောက်ဆိုးဦးကြောက်လေအရန်ကြောက်လုံးအရန်ကြောက်လုံးတတိကံနဲ့မအောင်ပါလေအဲ့တူတော်ပြောနေသေးတယ်တဲ့ဟုတ်တက်ငိုနေကလေဟုတ်တယ်ဘာလဲဟိုမရိယာဘက်ကရဲစခန်းတစ်ခုကယ်ပေးပါတော့ဘာလို့ညာအဲ့ကောင်ကြောက်လို့ဟန်ကြီးအဲ့ကြောက်ဆိုးဦးကပြောနေတာအဲမင်းတို့စစ်တပ်ကိုအာမပေးရင်စစ်တပ်ဖောက်ခဲ့တဲ့အဝေးပြေးလမ်းတွေကမရှောင်နဲ့ဘူးမဟုတ်ကျွန်တော်မေးချင်တာကအဲ့ဒီလမ်းတွေကိုစစ်တပ်ကဖောက်ခဲ့တာအဲ့ဒီစစ်တပ်ရဲ့ဗိုလ်ချုပ်တွေရဲ့မယားတွေဟိုဟာလောက်ခနဲ့ဖောက်ခဲ့တာလားတိုင်းပြည်ရဲ့ဗန္နာငွေတွေလားအဲ့ဒီလမ်းတွေဖောက်ခဲ့တာတော့တကယ်တကယ်ဟိုဟုတ်တယ်နော်ချမ်းသာဝါဒကြတော့ဟိုကောင်ကတကြံချင်းနေပါလေတချင်းဟုတ်တယ်လေထောက်ထည့်ရမှတ်မိလားအဲပါမန်းလည်းမသိဘူးလေဆိုတော့တရားပေါ်နာမည်တော့ထားတော့မပြောတော့ပါဘူးကိုပြောလိုက်ရင်တော့နာမည်ကြီးသွားနေဦးမယ်ချမ်းသာဟုတ်တယ်သူအဲ့ဒါပဲလေတကယ်နေပြီးတော့လမ်းကြီးကိုရလာနော်တိုင်းပြည်ရဲ့စည်ရင်းမှာဘတ်ဂျက်ကျတဲ့ဥပမာလမ်း3,000တန်းလမ်းဆိုရင်တကယ်ကျွန်တော်တို့နေပြီးမှကျခဲ့တဲ့လမ်း3,100ပဲရတာကျန်တဲ့900လောက်ကအဲ့ဒီစစ်ဘိုလ်ချုပ်တွေနဲ့စပြီးတော့အောက်ခြေနော်မြို့နယ်အင်ဂျင်နီယာအထိတော့အစင်းစင်ခိုးရတာလေအဲ့တော့မြို့နယ်အင်ဂျင်နီယာတွေမရဘူးသူစစ်အင်ဂျင်နီယာတွေပဲရတာဟုတ်တယ်ဟုတ်တယ်ဂျီတက်ကအဲ့ဘဲကဂျီတက်ကဒီလမ်းကိုရသွားတဲ့အတွက်သူဘလောက်ချမ်းသာသွားလဲဆိုရင်အကိုအနုပညာလောကမှာကြိုက်တဲ့လူလာခဲ့ဟိုလူကမဖို့5,000တသိန်းအဲ့လိုပေးပြီးတော့အာတချင်းနေပါကြီးတွင်းသွားပြီးတချင်းနေပါကြီးဆိုသွားတာကျွန်တော်တို့အရှိမကွီးတော့ရဲ့ရွာသွားတာနော်နွားကြောင်စားပြီးသွားတဲ့တယောက်တက်ကြက်ကြီးအတုတက်ကြက်ဖြစ်သွားတယ်တဲ့နောက်ဂျီတဲ့ဝင်ပြီးတော့နှစ်နှစ်ပဲကြာတယ်ဗဖိုးတွေနဲ့တိုက်လေးသက်တိုက်နဲ့ကြောက်တယ်အဲ့လားနော်ဘိုးအစ်စ်မဟုတ်ဘူးနော်ကျွန်တော်ပြောတာမယုံလာခဲ့ကွီးစီကိုယ်တိုင်ပြနော်အဲ့တော့ဟုတ်တယ်ဟိုပြောချင်တာကအခုလည်းဒီလိုပဲနော်ဒီစုတွေကိုဘုံကြီးတွေဆရာတော်တွေဆိုရဲဒီလိုပဲအာဟိုအက္ကမဟာတတ္တမဇောတိကတစကတ်လိုက်ဟိုတစကတ်လိုက်ဒီတစကတ်လိုက်နဲ့နော်ဘွဲ့တွေကတ်ပြီးရင်အမှုပညာရှင်တွေဆိုရဲဒီလိုပဲဟိုဂုံပြုဟာလုတ်ဒီဟာထုတ်ပေးဆိုတာကကျွန်တော်ပြည်သူအစိုးရလက်ထက်မှာတော့ထုတ်ပေးတယ်ဆိုတာပေးတင်ပေးထိုက်တဲ့လူကိုတူဝင်ကြီးဌာနကတူတော့ပေးတာဒါပေမဲ့ဒီစစ်တပ်အစိုးရလက်ထက်မှာကျွန်တော်တို့ကပါလေသူတို့ကိုထောက်ခံလာဖို့အတွက်နိုင်ငံတော်ဘတ်ဂျက်တွေကိုအတုံးပြုပြီးခမည်းတော်ကိုကျွံဝယ်ရအစ်စ်ပါလုပ်တာ
ဒီကတော့ကျွန်တော်တို့နိုင်ငံတော်ရဲ့ပြည်သူလူထုရဲ့ budget တွေကိုသုံးပြုပြီးတော့အနုပညာရှင်တွေကိုသူတို့ပေးပါတယ်ဆိုပြီးတော့လှုပ်တာမင်းတို့ငါတို့ထောက်ခံအနုပညာရှင်တွေကလည်းအမီးလေးတနက်နက်နဲ့အဲ့ဒါမကြည့်ဘူးလားတအားကြည့်ဘူးလားအရှင်းချင်းပြောရင်ခက်ရဲရဲပြောရင်ခင်ဗျားတို့အယိုးကျွေးတာရော့အယိုးလေးစားထားငါ့ကိုမဟောင်နဲ့နော်လို့အဲ့လိုပြောတာကျွန်တော်တို့စကားပုံနှိုင်း sorry ပဲဒါပေမဲ့လက်ရှိဖြစ်နေတဲ့ပဂရိအမှန်တရားကအဲ့တိုင်းဖြစ်တာသူတို့စားတော့ပြီးတော့ဝမ်ပြီးတော့ကြံခဲ့တဲ့အယိုးလေးကိုခင်ဗျားတို့ကိုကျွေးတာသူတို့စားတော့တဲ့ဟာကလည်းတိုင်းပြည်ရဲ့ဘန်နာကိုစားတာသူတို့ပတ်စံတွေကခင်ဗျားတို့ကိုကျွေးတာမဟုတ်ဘူးအဲ့အယိုးတော်မှာဒီလူရှင်တော်အသင်းဆိုတာလူရှင်တော်အစည်းအုံဆိုတာကအခုမှအစည်းအုံဆိုပြီးဒိန်းတော်ကအကြံတအားကြီးတဲ့ကောင်ကျွန်တော်ကလူရှင်တော်အသင်းမှာကျွန်တော်အတွင်းမှုလုပ်ခဲ့တာကျွန်တော်အသိဆုံးပဲဘာသာကျွန်တော်အလုပ်အများဆုံးလုပ်ခဲ့တာလေဒိန်းတော်ဘာတစ်ခုမှလုပ်ခဲ့တာမဟုတ်ဘူးပါတခုမှမလုပ်ခဲ့တဲ့လူတယောက်ကနေရာတအားလို့ကျင်တော့အဘာတို့စီမံမြေခွဲတောင်းအဘာတို့စီရမြေခွဲရမှာဒိန်းတော်တခုပဲပြောကျင်တာမင်းတို့အဘာတွေကရေးချေခံမလားနေပေါ့ကျွန်တော်ဒါပဲမိကျင်တာဟုတ်ပါတယ်လေဘုံမင်းเจ้าလည်းငါမပြောမင်းလည်းငါအเจ้าအသိဆုံးပဲဒီနေရာမင်းတကယ်လို့ကြည့်မိတဲ့လူဒီအခါကိုကြည့်မိတဲ့လူရှိနေဒိန်းတော်ကိုသွားပြလိုက်အောင်တော်ပြောတာလို့မကျင်တဲ့လို့ပြောတာမဟုတ်ဘူးနော်လူရှင်တော်အသင်းလုပ်တဲ့အချိန်မှာတပင်အစင်းဟိုပြိုင်မှုဆိုပြီးလှုပ်တာယူချင်တော့အစည်းအုံးဆိုပြီးလှုပ်တာမင်းဒါတွေကျွန်တော်အတည်ဆုံးเนาะဟုတ်ကဲ့အုံးဒီပြောပြရင်ဒီခေရှင်နာဖို့ကောင်းတဲ့ကောင်းတွေပြည်သူအားတပြည်သူကကျွန်တော်တို့တမင်းရှင်ဟင်းချင်နေပါသူကစောက်တလွဲသူ့ကိုကိုဘိုးတော်လို့ဘာလို့လို့ညာလို့လို့ ਨੇ အလကားလျှောက်ပဲကျွန်တော်53နှစ်တည်ပါအခုတွေ့လိုက်ပါလားဒါမိုးတွေကျွန်တော်ကတကယ်လူရှင်တော်အသင်းမှာကျွန်တော်တို့ဘောလုံးပွဲလို့လူရှင်တော်တကြီးပူဇော်ပွဲလို့လုပ်တဲ့အခါမှာကျွန်တော်တို့အလူခံထွက်တယ်လူကန်ထွက်တယ်ပြီးရင်ကျွန်တော်တို့ကပွဲကြီးတွေလို့စီစဉ်ခဲ့တာကျွန်တော်တကယ်စီစဉ်ခဲ့တာသူတို့ဘာတစ်ခုမှလုပ်ကြမှာမဟုတ်ပွဲကြီးတွေစီစဉ်ပြီးတော့မှပွဲပေါ်ရောက်လာတဲ့အချိန်ညမှာဒါဥက္ကဋ္ဌပါဒါကနာယကပါဆိုပြီးပြခဲ့တာတကယ်ကျွန်တော်လုပ်ခဲ့တာဒါပေမဲ့ကျွန်တော်လုပ်ခဲ့တယ်လို့ဒါခုမှပြောတာနော်ဟုတ်ပါတယ်ဟုတ်ပါကျွန်တော်မဖော်ဘူးဘာလို့ဖို့လဲကိုလုပ်ပေးနိုင်တယ်လို့လုပ်ပေးရင်ရပြီလေအခုကတော်တော်တရားလုံးလုံးဟာတပညာရှင်များအစည်းအရုံးဆိုပြီးတော့တပင်ပညာရှင်များအစည်းအရုံးကိုပြိုင်ဖို့လုပ်တာဒိန်းတော်ဒါမဲ့နောက်ပြီးတော့အခုဒိန်းတော်ရဲ့လှုပ်ရက်တွေကကျွန်တော်ကြည့်ရတော့ပါသူတို့အဘအတွက်ကိုစည်းယုံပြီးတော့လိုက်ခေါ်နေတာအဓိကအဲ့ကောင်ပဲအဲကိုကကိုကင်းကင်းရှင်းရှင်းနေတဲ့အနုပညာရှင်တွေတောင်မှသူတို့ဘက်ကိုပါဖို့တော့ဆွဲခေါ်တာလိုက်ဆွဲခေါ်တာဆွဲခေါ်တာမလှုပ်တာမလှုပ်တာတွေမလိုက်ဘူးမလားမလိုက်ဘူးဆိုရင်ငါပြောလိုက်မယ်နော်မင်းတို့အဘအဲ့ဒီအတန်ကြီးအဆာငါသိအဲ့တော့သူတို့အဘတွေနိုင်မယ်ဆိုလို့ရှိရင်လည်းဆက်လုပ်ပေါ့ဒါမှမဟုတ်တယ်မလားโอ้ด่าတော့ရှင်းပါတယ်ကျွန်တော်တို့ကပြက်သားတယ်တော်လိုင်းဘက်ကကျွန်တော်ပြက်ပြက်တသားမျက်နှာပါထုတ်ပြီးတော့လုံနေတာအဲ့တော့အခုကွီတော်ဆိုတဲ့ဒါအနုပညာရှင်ထဲမှာဟုတ်တယ်မလားတော်လိုင်းဘက်ကဆိုတော့ပြက်ပြက်တသားထုတ်နေတာကျွန်တော်ပြက်ပြက်တသားပဲဒိန်းတော်တို့လူမျိုးတွေအနေနဲ့လဲအဲ့လိုမျိုးပြက်သားဖို့လိုတာပေါ့အဲ့တော့ကျွန်တော်တို့ကသူတို့ပြောနေမယ့်စာ Vibe ကဆိုတဲ့ဟာကိုသူတို့ဟာတွေဘာမှမကြည့်နဲ့မကြည့်ဘူးဘာမှပြောနေဒါပဲလေတွဲလိုက်မလားကြော်ပြလိုက် Share ပြလိုက်သူတို့ဘက်ကလူတွေလဲကျွန်တော်တို့မကြည့်ချင်လဲကြော်လိုက် Share လိုက်ဒါပေမဲ့သူတို့ဘက်ကမနေနိုင်ဘူးဗျာကျွန်တော်တို့လာလာဆဲကြတယ်ဗျာမဟုတ်သူတို့ကလာလာချောင်းနေရတာလေဘောကတူအဲ့တော့ဒီအာကြီးကဟာသပညာရှင်များအစည်းအဝေးကကြီးမှုကြီးမားတဲ့ဟာသလူရှင်တော်တွေကိုကရော့တဲ့ပွဲဗျပညာရှင်ကြီးတွေကရော့တဲ့ပွဲဆိုတာကကျွန်တော်တို့ဟိုတုန်းကကရော့ပွဲလုပ်တယ်ဆိုကျွန်တော်တို့လူရှင်တော်တွေရွက်တည်တယ်တနိုင်ငံလုံးမှာရှိတဲ့လူရှင်တော်တွေအကုန်ခေါ်တယ်တနိုင်ငံလုံးမှာရှိတဲ့လူရှင်တော်တွေလာတယ်အဲကိုယ့်ရဲ့သရသာထက်တန်တဲ့လူတွေကဆိုရင်အဲ့မှာပတ်စံထည့်တယ်ပြီးရင်ကျွန်တော်အလူကန်နဲ့တယောက်ကို9သိန်းလား6သိန်းလားလူရှင်တော်ဘယ်နှယောက်နော်တက်ကြီးလူရှင်တော်ဦးမိုးဒီတို့ဦးဆန်မိုးတို့ဘာတော့အကုန်လုံးပေါ့နော်ဘာဘာဦးစိန်ရိုးတို့ဟာအခုတည်ဆုံးသွားတဲ့လူတွေလည်းပါတယ်အဲဒါမိုးတွေအကုန်လုံးကျွန်တော်တို့ကအချိုးကျကျွန်တော်တို့အလူခံလိုက်တယ်ကျွန်တော်တို့အသင်းကအသင်းပေါ့နော်လူရှင်တော်အသင်းဆိုတာကျွန်တော်တို့ကလူရှင်တော်အသင်းပဲလို့ပါအသင်းပဲလို့ရမှာတပင်းအစည်းယုံဆိုတာတပင်းနယ်တွေအကုန်လုံးတွေအစည်းယုံလို့တာဟုတ်ကဲ့အဲ့ကောင်လူလူနားမလဲစာမတက်တဲ့ကောင်တပင်းအစည်းယုံဆိုတာတပင်းနယ်တွေအတွက်အစည်းယုံလို့တာတပင်းတွေကိုကုညီရောအဲ့ဒီတပင်းတွေရဲ့ကြားထဲမှာလူရှင်တော်ပညာဆိုတာလူရှင်တော်ပါတယ်အဲ့မှာမှထပ်ပြီးထပ်ပြောရအောင်မယ်စိုင်းပညာအဲ့မှာဂီတအကုန်မင်းသမီးဟုတ်ကဲ့မင်းသားကားဆွဲမိတို့မှန်တို့ဒါတွေအကုန်လုံးကတပင်းအစည်းအုံးထဲမှာအကျုံးဝင်ဟုတ်ကဲ့အဲ့တော့လူရှင်တော်အစည်းအုံးလို့လှုပ်လိုက်တယ်ဆိုရင်တပင်းအစည်းအုံးကို against လုပ်တာနဲ့မတူဘူးလားအဲ့ပေါ့ဟုတ်လားကျွန်တော်မှန်တာပေါ့မှန်တာပေါ့အော်အမှန်အင်ကြီးပေါ်အင်ငယ်ဆောက်တယ်လို့ပဲဟုတ်တယ်ဟုတ်တယ်အဲ့လိုပြောရတာအဲ့လိုဗျလူရှင်တော်အသင်းဆိုရင်လူရှင်တော်တွေပဲတီးသန့်လှုပ်ထားတဲ့အသင်းဥပမာကိုစီ
ကိုစီရဲ့ Union Brother အတင်းကနေကိုစီကခွဲထုတ်သွားရင်ဟာ Union Brother ဘယ်မျိုးနဲ့အတင်းခွဲအတင်းခွဲတွေဖြစ်မှာလေဟုတ်တယ်ဟုတ်တယ်လူရှင်တော်အတင်းနဲ့ဒီလိုပဲဟုတ်တယ်လေလူရှင်တော်အစည်းအုံလို့လုပ်ရင်တပင်အစည်းအုံကဘာလို့ပို့လဲဒီလူရှင်တော်ဒီဆိုတော့တပင်အစည်းအုံနဲ့ပြိုင်ပြီးလောက်တာနဲ့မတူညီဘူးလားကိုစီကဟုတ်တယ်ဟုတ်တယ်ဒါကကျွန်တော်ရှိတဲ့အချိန်နဲ့ဒီကောင် idea ကိုလုပ်ဖို့အတွက်အကြံကြီးဆောင်ရမ်းရှိတာအဲ့တော့ဘာလုပ်လဲဆိုတော့အဖအရင်နဲ့ပူပေါင်းတယ်ဒီအားကြီးကိုဖြစ်အောင်လုပ်တယ်ညီခွက်တွေအမြောက်တကုံထဲမှာညီခွက်ရတယ်ဆိုပြီးညီခွက်ကိုအဲ့မှာသူကဟိုလူရှင်တော်ဘိုးဘွားရေးဒါစောက်မယ်ဆိုသူရဲ့ဒါသူဖျားတယ်တယ်ထဲမှာအဲ့မှာဘိုးဘွားရေးဒါကြီးလုပ်တယ်ဟာဘတ်ဂျက်တွေကျွန်တော်တို့လူရှင်တော်တင်းကဘိုးဘွားရေးဒါဆိုတော့အဲ့မှာတယောက်မှဘူးမှသွားမလို့တကြီးလူရှင်တော်တွေလူရင်သူရှိတာလေကိုဟုတ်တယ်လေဘယ်သူကနေမှာလဲဟုတ်တယ်လေဒါကလူရှင်တော်တွေကိုစီးယုံတာကတော့ဒီကောင်ကတအားကောင်းတယ်ပါလားတန်းတန်းနဲ့လူစ2000ပေးလိုက်1000ပေးလိုက်လူရှင်တော်အငယ်တန်းနေဆိုတာအစဉ်ပြေတဲ့လူနဲတယ်ကိုဟုတ်တာပေါ့ဟုတ်တာပေါ့အနုပညာသမားဆိုတော့အနုပညာသမားတဲမှာမှလူရှင်တော်ကတကက်ရုပ်ရှင်တပင်ဂီတထဲမှာဆိုရင်တော့လူရှင်တော်ကအနှိမ်ရဘက်ကဟုတ်တယ်မြန်မာပြည်မှာပို့ဆိုးတယ်နော်လူများနိုင်ငံတွေမှာဆိုရင်တော့ထိုင်းမှာဆိုရင်တော့မှဒီလူရှင်ဟိုနေ့ပေါ့အခုဆိုရင်ဒါလူရှင်တော်တွေပြောအောင်မှတို့မြန်မာစကားနဲ့ဆိုပတ်စံရသေးတယ်မြန်မာပြည်ရဲ့လူရှင်တော်တွေအပေခံမဲ့ဟုတ်တယ်အပေခံမဲ့ထိုင်းမှာဆိုရင်လူရှင်တော်ဆိုတာတကက်တန်ဖို့ရှိတယ်အခုဟိုကရုံးကြီးဆိုရင်ဟုတ်ကဲ့ဘယ်လောက်တန်ဖို့ရှိလဲဟုတ်တယ်ဟုတ်တယ်အဲသူ့ကိုရိုက်ချင်နေဆိုရင်ကြိုပြီးပြောရတယ်တို့ကျွန်တော်ဒီမိသမီးတွေ level ဖြစ်နေ level ဖြစ်တယ်ကျွန်တော်စီမှာလူရှင်တော်ဆိုရင်လူရှင်တော်က fighter ခေါ်တယ် fighter ခေါ်ပေမဲ့ကိုက producer ဆိုရင် producer လုပ်တဲ့လူကဟာဒီကမကြိုက်ဘူးလေ तू ကဈေးများတယ်350မပေးနိုင်ဘူး330ခေါ်လိုက်မယ်ဘယ်သူကောင်းလဲအဲ့ဒါခေါ်လိုက်အဲ့လိုခေါ်သွားတာအဲ့တော့လူရှင်တော်တွေကအပေခံနေကြီးပဲအဲ့ဒီအပေခံနေကိုထပ်ပြီးအပေခံဖြစ်အောင်ဒိန်းတော်ကထပ်လုပ်တယ်အကုန်လုံးဆွဲခေါ်တယ်မပါကျင်တဲ့လူပအောင်ခေါ်တယ်ဟုတ်တယ်ဒိန်းတော်မင်းလှုပ်တာတော်တော်များနေပြီဒါတော့ခုမှပြောပြတာပေါ့နော်အဲခွဲရပြောရင်တော့အတင်းပေါ့တကယ်လို့ဒီဟာလေးကိုကြည့်မိတယ်ဆိုရင်ကျွန်တော်ပြောတာဗျာဒိန်းတော်ကိုသွားပြပေးနော်တိန်းတော်ကိုသွားပြပြီးဘယ်ဘွားကလာတယ်ဆိုတာမင်းကမင်းအသိဆုံးပဲကျွန်တော်အမှန်တိုင်းပြောရင်ဒီရုပ်ရှင်လောကကိုတိန်းတော်နဲ့ကျွန်တော်စောတယ်ဟုတ်ပဲတိန်းတော်ကိုကျွန်တော်ကိုယ်တိုင်အငိမ့်မှာလူရှင်တော်ခေါ်ရိုက်တာကျွန်တော်ဟုတ်ပဲအဲ့တုန်းကတပေါင်းခွဲနဲ့ဒါပေမဲ့မင်းနဲ့ငါနဲ့ against လုတ်တဲ့အချိန်မှာသူနဲ့ကျွန်တော် against ဆိုတာတရားကအခုမင်းမျက်ကဘာလဲလူရှင်တော်လားငါမေးပြီမင်းမျက်ကလူရှင်တော်လားဟုတ်ဟုတ်ပြီဒုက္ကညောရောပရိဒါဖွဲ့ပဲပွဲပေးတာသူခုကညောဝေလူကျော်လောက်လောက်ခဲ့တလားမဟုတ်မနာလို့လို့ပြောတဲ့စကားမဟုတ်ဘူးနော်သူကညောကစေးကုတာအဓိကဘိုးတော်လိုင်းလीမနာလို့လို့ပြောတာမဟုတ်ဘူးကျွန်တော်တို့တွေဟုတ်ပါတယ်ဟုတ်လားဟိုတူအကန့်နဲ့တူဖြစ်ကမှာပေါ့ဟုတ်တယ်မလားလူရှင်တော်ကိစ္စကိုလောက်လို့ဆိုရင်လူရှင်တော်ကပတ်ဆိုင်တဲ့လူတွေပဲဖြစ်ကမှာမှန်မလေးပရိဒါကိုအပင်ပရိဒါကိစ္စလည်းဖြစ်ကမှာဒါပေမဲ့ခုနကလက်တင်ရစတော်ခေါ်နော်ငါတို့ဘက်ကပါအောင်လို့ညော့နိုင်ငံပန်းနာငွေတုံးပြီးတော့ညော့မင်းတို့ဓာရီယူကွာအော်အဲ့လူတွေကသူတို့ကျေးဇူးရှင်ဖြစ်ပြန်တတ်မှတ်ပြီးရင်သူတို့မဟုတ်တာလုပ်လဲဒီလူတွေကပါဇက်ပိတ်နေနောက်ဆုံးတော့ဒိန်းဆောင်လိုမျိုးဆိုရင်သူတို့မဟုတ်တာလုပ်နေတဲ့ဟာကိုဒိန်းဆောင်လိုကောင်မျိုးဆိုရင်လိုက်တော့လှော်ပေးနေတာလိုက်လှော်ပေးတာအော်သူတို့တွေဖြစ်လာပြီဒါတိုင်းပြီးတော့အယမ်းနစ်လာတယ်အယမ်းနစ်လာတယ်နော်ဒါလှော်ပေးတာကဲကျွန်တော်ပြောအောင်မယ်ဗျသူတို့အခုငလက်မတို့ဘဒူတို့ညာတို့ဟိုငလက်မဆိုဒါဟာသတွေရိုက်လို့အာမာယာဆိုတဲ့ ქვენ လေးကိုရိုက်လို့ဟလာအဖွားကြီးနဲ့ဒါကတမန်စင်ပဲလေဒီမှာအဖွားကြီးနဲ့ဒီလူငယ်လေးနဲ့ရိုက်တဲ့အခါမှာရည်စရာပြက်လုံးနဲ့လုံဒါရည်ရာပြိတ္တရည်မှာပဲရည်တဲ့ဟာကဒါတမင်စင်မဲ့ဒီဟာကို against ရိုက်တာလေဟုတ်တယ်ဟိုဘက်ကအဖွားကြီး60ကျော်လောက်50ကျော်60ကျော်လောက်အဖွားကြီးကဒီဘက်က20ကျော်အစိတ်30နီးပါးလောက်လူငယ်လေးနဲ့တမီးစားဖြစ်တယ်လန့်ပြီးပြေးတယ်ဒါတွေကကျွန်တော်မြန်မာလူမျိုးတွေကကြတော့ဒီဟာကိုရည်တာလေဟုတ်လူတယောက်ရဲ့အသားနာရည်တာပဲဒါမဲ့ကျွန်တော်ဒါတွေပြောတယ်ဆိုတာသူတို့ဘက်ကတော့ထင်မှာမအောင်တော့တော့ကွာစောက်ပေါင်းထုတယ်မကျင်တဲ့ကျွန်တော်စောက်ပေါင်းထုတာမဟုတ်ဘူးမကျင်တဲ့လို့ပြောတာမဟုတ်ဘူးတကယ်လူရှင်တော်အသင်းကအသင်းမဲ့ဖြစ်ရမယ်အစည်းအုံလို့လှုပ်လိုက်တယ်ဆိုတော့ကွာတပင်ဥက္ကဋ္ဌဖိုးချစ်ကိုစိန်ခေါ်တာနဲ့အတူတူပဲအကန့်လို့ဘယ်လိုပြောမလဲသူ့ကိုပြန်အပြိုင်လှုပ်လိုက်တဲ့ဘောအပြိုင်လှုပ်တာပဲအတင်းဆိုရင်တော့အဲသူ့ကသူလူရှင်တော်နဲ့ပတ်သက်တဲ့အတင်းလေးမှန်မင်းလေးတန်လေးတာတော့ဟိုအခုတော့ဟာမျိုးဒါလှုပ်တာကဒါဟိုတပင်အစည်းအုံကိုပြန်ပြီးတော့အကန့်လို့တဲ့ဘောတပင်စီယုံဆိုတာတနိုင်ငံလုံးမှာရှိတဲ့တပင်တွေအကုန်လုံးတာဝန်ယူပြီးဖြည့်ရှင်းရတဲ့ပြဿနာပေါင်းစုံဖြည့်ရှင်းရတဲ့တပင်အစီယုံကြီးတွေတပင်လေးရုပ်ရှင်အရင်တော့တပင်ရုပ်ရှင်ဂီတလေးဟလာအခုမှရုပ်ရှင်တပင်ရုပ်ရှင်ဂီတတပင်ဆိုတပင်ကနောက်ဆုံးရောက်သွားအဲ့ရပေါ်မှာထပ်ပြီးတော့တပင်ကိုပြန်ကန်ကန်နဲ့အလုပ်မျိုးကိုလုပ်တယ်ဆိုတော့ဒိန်းတော်မင်းတားမားတယ်ကွာတဲ့လားနုပညာအင်အားကိုကွဲတဲ့ထက်ကွဲအောင်လုပ်ပြီးအင်အားနည်းတဲ့ထက်နည်းအောင်အဲ့ဒါကဘာလဲဆိုတော့အဲ့ဒီစနစ်ကတကယ်စစ်အာဏာရှင်ကြိုက်ခင်ရဲ့စနစ်ဗျ
ဟုတ်လားဘိုးအင်းအကွဲတွေဘယ်အဖွဲ့စည်းဘယ်အတင်းအဖွဲ့ဘယ်ဟာဖြစ်နောက်ဆုံးတန်ခါအစဗျာဟုတ်တယ်မလားဟိုတလောကဝင်းနေမိတန်ဆရာတော်ကြီးကိုပြစ်တတ်တဲ့ကိစ္စမှာတန်ခါတွေပါလာမှာလို့စာတင်တိုင်းမှာရှိတဲ့တန်ခါတွေအကုန်လုံးနယ်ပြန်ခိုင်းတယ်အင်းအကွဲတွေကြိုက်နေပဲစစ်အာဏာရှင်ကတော့အာဏာရှင်စနစ်ကိုကြိုက်အောင်လုပ်တဲ့လူကအာဏာရှင်ကိုအားပေးရတယ်အတူတူပဲကိုကြိုက်ပိုပြီးပြစ်ကြီးတယ်ပိုပြီးပြစ်ကြီးတယ်ကျွန်တော်တို့အဲ့တော့တချို့တွေပြောမင်းတို့ကမင်းတို့ပဲမပါလို့ရန်လူထင်တာမဟုတ်မဟုတ်တော့ရန်သူကိုတွားပေါင်းရင်တော့ကျွန်တော်ကိုယ်တိုင်ပေါင်းလဲကျွန်တော်ရန်သူဖြစ်မှာပဲဟုတ်ကွီးတော်ပေါင်းလဲကွီးတော်ရန်သူဖြစ်မှာပဲဒိန်းအောင်ပေါင်းလဲဒိန်းအောင်ရန်သူဖြစ်မှာပဲအဲ့တော့ရန်သူကိုမပေါင်းလို့ရန်သူမဖြစ်ပါဘူးရန်သူကိုပေါင်းရင်တော့ပြည်သူရဲ့ရန်သူဖြစ်မှာပဲအာဏာရှင်ကပေးတဲ့ဂုံပြူလောဘာလို့လို့ရမှာလဲပြည်သူကပေးတဲ့မြစ်တာကမင်းတို့တော့ကအရေးကြီးဆုံးမှာကွာဒီနေရာနေငါ request လုပ်ပါတယ်ကြံတဲ့လူတွေကိုဒုက္ခမပေးပါနဲ့ဒိန်းတော်ရဲ့တင်သေးငါပြောတယ်နော်နော်သူ့နာမည်ကတင်သေးပေါ့ဈေးလေးတင်သေးနော်ဈေးလေးတင်သေးတင်သေးအလုံးနဲ့ကြားပါတယ်နော်အဲ့တော့ဟိုစကားအစပြောတော့ကျွန်တော်တို့ရည်ရွယ်ချက်ကဒါပေါ့နော်ဟိုဘောမာတွေပြောနေတဲ့စကားရှိပါတယ်ဟုတ်တယ်မနေပြည်တော်ကြီးတီးခဲ့တယ်အာငါတို့စစ်တပ်ကခဏအဲ့ဒီတီးခဲ့တဲ့လမ်းတွေတံတားတွေမြို့တွေတီးခဲ့တဲ့ပတ်စံဟာစစ်ဗိုလ်ချုပ်မိန်းမတွေရဲ့နော်အတန်းရရတဲ့ပတ်စံမဟုတ်ဘူးတိုင်းပြည်ရဲ့ဘန္နာငွေတွေအဲ့ဒီဘန္နာငွေတွေနဲ့အခုလိုမျိုးဟိုနေရာရှောက်လို့ဒီနေရာရှောက်လို့ကိုကျေးဇူးရှင်လို့တတ်မှတ်မယ်ဆိုလို့ရှိရင်ကိုယ့်ကိုအယိုးကိုက်ကြတဲ့ဘဝမှာตายရတယ်လို့မှတ်လိုက်တော့ဒါဘယ်ပုတ်ကိုဘယ်ပုတ်စည်းဖြစ်ဒါပါပဲเนาะအဲ့တော့အမှားများရင်အမှန်ဖြစ်မှာဆိုလို့ကျွန်တော်တို့အမုန်းခံပြီးတော့ပြောပြတာပါပြောပြတာပါဘုဒ္ဓကောင်မလည်းဖောင်းထုတာမဟုတ်ဘူးဒဲပြောတာเนาะကျွန်တော်ကတော့ဖောင်းထုတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ကလူရှင်တော်အသင်းစားရင်လာလို့ပါဟုတ်ပါတယ်တပင်အစည်းယုံရဲ့စာရင်လာလို့ပြောပြတာပါအဲ့တော့ကျွန်တော်ကတပင်ကလာတဲ့လူဖြစ်တဲ့အတွက်တပင်ရုပ်ရှင်တပင်ဂီတတပင်ကိုထိရင်လည်းကျွန်တော်မခံနိုင်ဘူးလူရှင်တော်အသင်းကိုလည်းထိရင်လည်းကျွန်တော်မခံနိုင်ဘူးအဲ့တော့လူရှင်တော်အသင်းရောတပင်မှာရောရှိကြတဲ့ညီကိုမောင်နှမတွေအားလုံးဒီနေရာနေပြီးတော့ကျွန်တော် request လုပ်ပါတယ်ကိုဖိုးချစ်ခမရဒိန်းတော်ခေါ်တင်သေးရဲ့လောက်ရက်ဒီကိုဖိုးချစ်ကိုရှင်ပြိုင်တယ်လို့များဖြစ်မနေဘူးလားလို့ဒီနေရာနေကျွန်တော်စကားလေးပါပါရစီခင်ဗျာအဲကဲတော့ကျွန်တော်တို့ရဲ့ဒီစီစဉ်လေးကိုကြည့်ရှုခန်းစားနားဆင်ပေးကြတယ်ညီကောင်မတော်မတွေအားလုံးဂျေစုအများကြီးတင်ပါတယ်ခင်ဗျာဝီကြည်ဟုတ်ကဲ့ကွီတော့ကျွန်တော်နောက်တစ်ပတ်မှာလည်းနောက်ရက်မှာလည်းဒီလိုစီစဉ်ကောင်းလေးတွေအများကြီးရှိပါသေးတယ်ဟုတ်ကဲ့ထည့်ပြောပြပါမယ်ဘာလို့ဆိုအမုန်းခံပြီးတော့တိုင်းပြည်အတွက်ကျွန်တော်တို့တွေပြောတင်ပြောထိုက်တဲ့ဟာရှိပြောပေးပါမယ်လို့အားလုံးကိုအားလုံးဂျေစုအများကြီးတင်ပါတယ်ခင်ဗျာကဲဒါတော့ကွီစီကွီတော့စီစဉ်ဖြစ်ပါတယ်နော်အဲ့တော့ဒိန်းတောင်အောင်ကြာလာပါပြီနော်တော်ဒီဖိုးချစ်နဲ့ပတ်သက်ပြီးတော့တော်တော်လေးမကြည်မနဲ့ဖြစ်နေတာတော်တော်ကြာပြီပေါ့နော်အဲ့တော့တို့ကဒီမှာစစ်ကောင်စီဘက်ကအပိုင်နဲ့ပေါင်းပြီးတော့ပေါ့နော်နေရာလေးရလာတဲ့ခါမှာအခုလိုမျိုးပုံစံလေးကြီးလှုပ်တာတွေ့ရတယ်ပေါ့နော်အဲ့ဒီပုံမှာဥအောင်တော်တို့ကပြောထားဖြစ်ပါတယ်နော်ဟုတ်ကဲ့သတင်းအစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတွေပေါ်နဲ့ကျွန်တော်တို့ပြန်တွေ့ကြမယ်နော်